မြန်မာပြည်အနာဂတ်မှာတိုင်းရင်းသားအလုံးလက်ခံမဲ့အမျိုးသားရေးတရုတ်သကန်ဆိုတာပါလေ။အဲ့ဒီလိုတရုတ်သကန်တစ်ခုပေါ်ထွက်လာဖို့ဘာတွေလိုလဲ။နိုင်ငံရေးသမားဥက္ကူကြီးရဲ့နိုင်ငံတော်တစ်နှစ်အမျိုးသားအမတ်တရုတ်ဆိုတဲ့စာအုပ်ကိုဖျန့်ချီလိုက်ပါတယ်။ကေဂျူစာပေကနေထုတ်ဝေတဲ့ကိုကိုကြီးရဲ့ဟောပြောချက်များစုစည်းထားတဲ့စာအုပ်အပြင်အမေရိကန်ပြည်ထောင်စုမှရောက်ရှိနေတဲ့စာရေးဆရာအောင်တင်ရဲ့ရန်ကုန်ငင်းချင်းရေးကဗျာစုနဲ့အေးမင်းရင်ရဲ့လွတ်တော်လည်လာမှုအခြေခံယူဆများဆိုတဲ့စာအုပ်နှုတ်ကိုပါမေလ13ရက်နေ့မှာမိတ်ဆက်ခဲ့ပါတယ်။ရန်ကင်းစင်တာမှာကျင်းပတဲ့ဒီခမ်းနားမှာ88မျိုးဆက်ကကိုမင်းကိုနိုင်နဲ့ကိုမြအေးတို့ကလည်းအမတ်တရစကားပြောခဲ့ကြပါတယ်။နိုင်ငံတော်ပြုပြင်ပြောင်းလဲရေးဆိုတာပြောင်းလဲလိုက်တဲ့နိုင်ငံတော်အသက်အမှန်တကယ်ဖြစ်ပြီလားလို့ဦးကိုကိုကြီးကမေးခွန်းထုတ်ခဲ့ပါတယ်။အဓိကကတော့ဟိုအားလုံးကပြုပြင်ပြောင်းလဲရေးပြောနေကြတာပဲ။ပြုပြင်ပြောင်းလဲရေးဆိုတာတကယ်တော့အသက်တည်ဆောက်ဖို့ပြောနေတာ။အသက်တည်ဆောက်ဖို့ဆိုရင်နိုင်ငံတော်အသက်ဖြစ်ဖို့ဆိုရင်နိုင်ငံသားတွေကပြည်သူတွေကနိုင်ငံအရေးအရာတွေမှာတက်တက်ကြွကြွပြီးပါဝင်ခွင့်ရအောင်ဂျုံးကန်လှုပ်ရှားကြဖို့လိုတယ်။တာဝန်ရှိသူတွေအပိုင်းကလည်းနိုင်ငံသားတွေရဲ့ဆန္ဒကိုအလေးနဲ့ထားပြီးတံမိုးထားတတ်ဖို့လိုတယ်။အဲ့ဒါမှနိုင်ငံတော်အသက်ကိုဖြစ်မယ်ဆိုပြီးအားလုံးကိုကျွန်တော်တိုက်တွန်းနှိုးဆော်ထားပါတယ်။စာအုပ်မိတ်ဆက်ပွဲကိုတက်ရောက်လာတဲ့နောက်ထပ်စာရေးသူအေးမင်းရင်ကလည်းလွတ်တော်အရေးဟာနိုင်ငံသားတိုင်းသိထားတဲ့လို့ပြောဆိုပြီးနိုင်ငံတကာကလွတ်တော်တွေနဲ့မြန်မာပြည်လွှတ်တော်နိုင်ငံရေးဟာတိကျကွဲထွက်နေတယ်လို့ဆိုပါတယ်။အထူးသဖြင့်ဟိုနိုင်ငံရေးစနစ်ပေါ့နိုင်ငံရေးစနစ်ဆိုတာကဟိုတမလားကဦးစီးပြီးတော့အစိုးရဦးစီးပြီးတော့အုပ်ချုပ်တဲ့စနစ်လားပါလီမန်တွေကနေပြီးတော့ဝန်ကြီးချုပ်တယောက်ကိုတင်မြောက်လိုက်တယ်ပြီးတော့ဒီအဲ့ဒီဝန်ကြီးချုပ်ကနေအစိုးရဦးစီးတဲ့စနစ်လားနောက်တစ်ခုအကြတော့ဝန်ကြီးချုပ်ကိုလည်းတင်မြောက်တယ်ဒါမဲ့တမလားကိုလည်းပြည်သူများခံထားတယ်နှစ်ခုစုံခံထားတယ်ရောပြုံးစနစ်လားဆိုတော့သုံးမျိုးရေးပြအပြင်နိုင်ငံကမှရှိတယ်ကျွန်တော်နိုင်ငံကကြတော့အဲ့ဒီသုံးမျိုးနဲ့ကွာနေတယ်သေးစိတ်ပေါ့တချို့အချက်လက်ကလေးတွေမှာကွာနေတယ်ကွာနေတဲ့ခါကျတော့ဘာဖြစ်လဲဆိုတော့လွတ်တော်ဟိုလိလာတဲ့ခါကျလို့ရှိရင်ကျွန်တော်ကဒီနိုင်ငံတကာပုံစံနေနဲ့အတိတ်ရကြရင်အဝင်ကုန်ရလုံးဝ fit ဖြစ်သွားတဲ့ theory တွေကိုထည့်လို့မရအောင်ကျွန်တော်ကမာပြားလွတ်တော်ကမာပြားသမိုင်းနောက်ကအကြောင်းအချက်တွေနဲ့ဒီနိုင်ငံအခင်းချင်းတွေပေါ်မှာပေါ်လာတယ်အဲ့ဒီဟာကိုပြည်ထောင်ထပ်ပြီးတော့လိလာကြတယ်ရှိလာတယ်